တခါအားလေးဒီလိုလူတွေများခဲ့တဲ့ရန်ကုန်စစ်မှုတပ်ကတော်ကိုမြန်မာစီဆွေးရလက်ထက်မှာရန်ကုန်နီးပညာတပ်ကတော်ဆိုပြီးပြောင်းလဲခဲ့ပါတယ်။ဒါပေမဲ့လည်းလွန်ခဲ့တဲ့23ရက်ကအဲ့ဒီကျောင်းတော်ကြီးရှိမှာစစ်မှုတပ်ကတော်ကျောင်းသားကိုဖုံးမော်လုံတိန်ရဲတပ်ဖွဲ့ဝင်တွေရဲ့လက်ချက်နဲ့တေဆုံးခဲ့ပူရဲဆိုတဲ့အဖြစ်အပျက်ကတော့လူတွေတော်တော်များများအတွက်မပြောင်းလဲနိုင်တဲ့အမှတ်ရအ
khain la ka bo ma ho be tiao di be tiao au ma ba la ngaru twa ji daw ma lai pit da ngaru daw thwet pi ya di ya ba nya 88 ku ne ma la yee khin twe sa mu de ku chao ma ku pho mo ku so nai lu lo ne ye de phaw win ye le che ne te song ge de lu chao ma ri a mya pya phan thi khan ge ya la chao chao ma tu ye long jom mu chao ma tu ye khwin yee so ra ri ku me kon ni thau la ge ja ba de အဲဒီကနေတပါတီအာဏာရှင်စနစ်စန့်ကျင်ရေးနယ်လူမှုဒီမိုကရေစီရေလှုပ်ရှားမှုတွေစီဦးတည်ခဲ့ပြီးမြမတမိုင်းမှာအကြီးမားဆုံးတမိုင်းဝင်ရှင်းလေးလုံးလူမှုအုံကြောမှုကြီးပေါ်ပေါက်ခဲ့တာပါအနည်း20ကျော်ကြာလာခဲ့ပြီးတဲ့နောက် 1988 ခုနှစ်မလ13ရက်နေ့ညစစ်မှုတက္ကသိုလ်ကျောင်းကိုစစ်ကားတွေလုံတဲ့ရဲတပ်ဖွဲ့ဝင်တွေရောက်လာတာသနပ်ပစ်တံတွေစူညံခဲ့ဘူးလားဒီဖြစ်ပျက်တွေကဒီနေ့ကမျိုးဆက်တဲ့ကျောင်းမလူငယ်တချို့အတွက်ပါဆက်ရာဇဝင်တစ်ခုလိုဖြစ်နေပါတယ်။မကြုံဘူးပေမဲ့ကြားဘူးသူတွေလည်းအများအပြားတော့ရှိပါတယ်။ဘုံမောင်ရေးခင်းဖြစ်တာကျွန်တော်နည်းနည်းကတော့ကြားဘူးလေ။အဲ့ချိန်ကျွန်တော်မဝေးသေးတဲ့အတွက်ကြောင့်ပါလေ။ဟိုဘာလဲရေးခင်းဘယ်လိုစားပြည့်လဲဆိုတော့ဟိုကုံစင်းလုံးတွေရမ်းမြင့်တတ်တယ်။ဟိုအဲ့လိုအနာရှင်တိုင်းကြီးတွေအနေနဲ့လဲ၃လလုပ်တယ်။ဘယ်၃လတွေလုပ်တယ်။အဲ့အနေပြီးတော့တရားတရားအချင်းများတိုင်းနေဖြစ်သွားရတယ်ကျွန်တော်ကြောက်ပြရမယ်။မလ73ရက်နေ့ကစက်မှုတက္ကသိုလ်မှာဖြစ်ပွားခဲ့တဲ့ကျောင်းသားလှူရှားမှုဟာရန်ကုန်ဝိဇ္ဇာသိပ္ပံတက္ကသိုလ်ကိုပြောင်းလဲသွားပြီးမလ76ရက်နေ့မှာတော့တရားတွေရေခင်းလို့လူသိများတဲ့လှူရှားမှုတစ်ခုထပ်မံဖြစ်ပွားခဲ့ပါတယ်။အင်အားကံပေါင်းတရားပြူအနီးမှာဆန္ဒပြကျောင်းသူကျောင်းသားတွေကိုလုံတဲ့နေကအင်အားသုံးနေနေငယ်ပြည်ရိုင်းနဲ့ဖမ်းဆီးခဲ့ပါတယ်။အခုအနည်း20ကျော်ကြာခဲ့တဲ့အခါအဲ့ဒီတရားဟာတစ်ခါတုန်းကကျောင်းသားသွေးတွေနဲ့ညီဆွေးခဲ့ဘူးတဲ့ဆိုတော့ဒီနေ့ခေတ်လူငယ်တွေသိပါမလားမသိကြတော့ပါဘူး။ရှင်ကတော့အဲ့ဒါတရားဖြစ်ပါမော။အရှိတရှိရေးဖြစ်ပါလေ။နောက်ပိုင်းအဲ့ဒီတရားမှာသွေးဆိုတာကတော့ကျွန်တော်တရားဖြစ်ရှင်ဖြစ်ဖြစ်ပါတော့ကျွန်တော်ထင်တယ်။ဒါအဲ့လိုတော့ကြာဘူး။ဘုံမော်တေဆုံးပြီးနောက်တနေ့1989ခုနှစ်ဖန်လာ13ရက်နေ့စက်မှုတက္ကသိုလ်မြခင်ပြည်မှာကျင်းပတဲ့တနစ်ပြည်အောင်မြင်ပွဲအခမ်းအနားမှာမြန်မာဒီမိုကရေစီခေါင်းဆောင်တွေကျောင်းသားခေါင်းဆောင်တွေကမလ13ရက်နေ့ကိုမြန်မာနိုင်ငံလူခွင့်ရင်းနေ့ဖြစ်သတ်မှတ်ခဲ့ကြပါတယ်။နှစ်စဉ်နှစ်တိုင်းဒီနေ့ကိုလူခွင့်ရင်းနေ့ဖြစ်သတ်မှတ်ပြီးအခမ်းအနားတွေကျင်းပနေကြတဲ့အတွက်ကိုဖုံးမော်နဲ့ကျောင်းသားတွေပေးဆက်အနေနဲ့ခံခဲ့ကြတဲ့တိုင်းချောင်းတွေကိုလူတွေတော်တော်များများအမတ်တရားရှိနေကြပါတယ်။ကျွန်တော်တို့အဲ့ချိန်မှာရှိခဲ့လို့ဆိုရင်လည်းကျွန်တော်တို့ကိုယ်တိုင်တက်ကြစာပါဝင်ပြီးတော့သူတို့လည်းပဲဆန္ဒပြတင်အနည်း20ကျော်ကြာလာခဲ့တဲ့အချိန်မြန်မာနိုင်ငံမှာစီဆိုးရကရွေးကောက်ပွဲရလဲရပေါ်ပေါလာတဲ့ရသားအစိုးရဆိုပြီးအုတ်ချိုရေးပုံစံပြောင်းလဲမှုပြင်ဆင်နေသလိုပြည်သူ့လွတ်တော်လည်းကျင်းပနေပါတယ်ဒါပေမဲ့လည်းကျောင်းသားလူငယ်တွေ88မျိုးဆက်ကျောင်းသားခေါင်းဆောင်တွေနဲ့အတူယုံကြည်ချက်ကြောင့်ကျင်းချခံရသူအများအပြားအချင်းတောင်တွေထဲမှာရှိနေသေးပါကျောင်းသားတို့ရဲ့ခွင့်ရေးတွေနဲ့ပြည်သူလူထုရဲ့ခွင့်ရေးတွေကိုအစိုးရကအာမခံနိုင်မှာမလားကျောင်းသားတွေဖန်ဆီးခံရတာမျိုးကိုဖုံးမော်လိုအသက်ခံရတာမျိုးတွေမဖြစ်တော့ဘူးလားဘယ်သူမှအာမခံချက်မပေးနိုင်သေးပါဘူးကျောင်းသားခေါင်းဆောင်တွေကတော့ဖိနှိပ်အုပ်ချုပ်တဲ့အစိုးရအုပ်ချုပ်ရေးရှိနေသမျှကျောင်းသားလှူရှားမှုတွေစန့်ကျင်ဦးကြောင်းမှုတွေထပ်ပြီးပေါ်လာဦးမှာပဲလို့ပြောဆိုနေကြကြောင်းပါခင်ဗျာတပ်ဖွဲ့ဝင်နီကိုလာဆန်နာတောင်းခဲ့ပါခင်ဗျာ